ရှင်းတဲ့အိပ်ပျော်နေတဲ့ရည်ရွယ်ရဲ့အနားကိုပြင်းချင်းစွာတိုးကပ်သွားပြီးနှာခမ်းကိုညင်သာစွာနမ်းလိုက်ပါတယ်ဒီချိန်ရှင်းတဲ့ရဲ့ရင်ထဲမှာတော့ရည်ရွယ်ပေါ်တနာတဲ့စိတ်နဲ့ချစ်ချင်းမြတ်တာအပြင်ဘာတစ်ခုမှရှိမနေခဲ့ပါဘူးရည်ရွယ်ကအဲ့ရာကနိုးလာပေမဲ့အတိစိတ်မရှိတော့သူ့ကိုဘာတစ်ခုမှတုံ့ပြန်ခြင်းမပြုခဲ့ပါဘူးအဲ့ဒီညမှာပဲရှင်းတဲ့ကရည်ရွယ်ရဲ့ခန္ဓာကိုယ်ကိုအပိုင်တိမ့်လိုက်ပါတော့တယ် တဲလွမ်းနေမယ်နော်မောင်နဲ့ဝေးရမအောင်ဘယ်လောက်ထိကြောက်လဲဆိုတာမောင်အသိဆုံးမဟုတ်လားတဲမောင်ပေါ်မှာဘယ်လောက်ထိချစ်တယ်ဆိုတာကိုလည်းမောင်သိရမလားတဲစီကိုဆက်ဆက်ပြန်လာခဲ့ပါနော်မောင်ဟိုးလွန်ခဲ့တဲ့နှစ်ပေါင်းများစွာကအေဂျန်တရားလာတဲ့လက်ခုပ်တန်းဆိုတဲ့ရွာငယ်လေးတွေကရှိခဲ့ပါတယ်အဲ့ဒီရွာငယ်လေးထဲမှာတော့ကျွမ်းထွက်တဲ့ရည်ရဲဆိုတဲ့အရန်ချစ်ကြတဲ့ချစ်တူနူနေထိုင်ခဲ့ကြတာဖြစ်ပါတယ်ဒီနေ့မှာတော့လွမ်းထက်ကလက်ခုပ်တန်းရွာနဲ့မိုင်90ခန့်ဝေးတဲ့ပင်ရွှေဆိုတဲ့မြို့ကိုအလုပ်ကိစ္စနဲ့ပြောင်းရွှေ့နေထိုင်ရဖို့အကြောင်းဖန်လာပါတော့တယ်သူတို့ချစ်တူနူအရင်လိုမကြာခဏတွေ့ရဖို့အရေးကတော့မလွယ်ကူလှတော့ပါဘူးလွမ်းထက်မတွားခင်ညမှာရည်ရွယ်နဲ့နှစ်ယောက်တည်းစကားပြောဖို့အတွက်ချိန်တွေ့ခဲ့ကြပါတယ်ညကလာပြီးဝန်းကြီးနဲ့မိအောင်စုံတွေထိန်ထိန်ညီးလို့အေဂျန်တရားလှပနေပေမဲ့ရည်ရွယ်ကတော့မျက်နှာမကောင်းခဲ့ပါဘူးချစ်သူကိုတနေ့ရက်ချလွတ်ပြီးရွာမှာတယောက်တည်းကြံခဲ့ရမယ်အရေးကိုတော့စိုးရင်ပူပန်လို့နေခဲ့တာပေါ့ တဲလွမ်းနေမယ်နော်မောင်နဲ့ဝေးရမအောင်ဘယ်လောက်ထိကြောက်လဲဆိုတာမောင်အသိဆုံးမဟုတ်လားတဲမောင်ပေါ်မှာဘယ်လောက်ထိချစ်တယ်ဆိုတာကိုလည်းမောင်သိရမလားတဲစီကိုဆက်ဆက်ပြန်လာခဲ့ပါနော်မောင်ဟိုရောက်လို့ရှိရင်လည်းမြို့သူအချောလာလေးတွေကိုတွေ့ပြီးတော့တဲကိုပြစ်သွားမှလားတဲကလည်းမောင်နဲ့တဲကိုတိတ်ချစ်တာပဲချစ်တာမှယူနေအောင်ကိုချစ်တာအခုမောင်တော်ရတဲ့ဆိုတာကလည်းတဲနဲ့အတူတူတက်လုံးအတူနေရဖို့ပတ်စံသွားရှာရမှာလေတဲကိုတင်းအောင်တင်းနဲ့ထားနိုင်မို့မောင်လို့တွေစူးစမ်းပြီးအမြန်ဆုံးပြန်လာခဲ့ပါမယ်တဲပေါ်မှာမောင်ဘယ်တော့မှတစ္ဆာမဖောက်ဘူးလို့ကောင်းကင်ကြီးကိုတိုင်တဲပြီးချိန်ပါတယ်ကွာတဲကမောင်ပေါ်မှာယုံကြည်ပေးရမယ်နော်တဲနားလေပါတယ်မောင်ကိုမဆွတ်လွတ်နိုင်လို့အခုလိုပြောမိတာပါသွားကန်ဒီလာကန်ဒီစိတ်နှောက်ယှက်ဖြစ်သွားတယ်ဆိုရင်တောင်းပန်ပါတယ်နော်မောင်တဲလေကောင်းကင်ကြီးကိုတိုင်တဲပြီးတော့ကျင်ရဲတယ်သိလားမောင်ကိုတစ္ဆာရှိရှိနဲ့စောင့်နေမယ်တကယ်လို့တစ္ဆာဖောက်ဖျက်ခဲ့ရင်သွေးပုတ်ပွက်အံပြီးတေးရပါစေလို့ဂရိပေးပါတယ်မောင်ပြန်လာတဲ့အခါကျရင်တဲတို့နှစ်ယောက်မိဘတွေကိုဖွင့်ပြောပြီးတော့လက်ထပ်ကြမယ်လေဟာတဲရလဲဘာတွေပြောနေရလဲကွာလူကြီးတွေပြောတာကြားဘူးတယ်အဲ့ဒီလိုမျိုးတေးစကားနဲ့မကျင်ကောင်းဘူးတဲ့မောင်တဲကိုဘယ်တော့မှထားခဲ့မှာမဟုတ်တယ်လို့တဲလဲမောင်ကိုသိချစ်တယ်ဆိုတာမောင်ယုံကြည်ပြီးသားပါနောက်တစ်ခါအဲ့လိုစကားတွေမပြောဘူးလို့မောင်ကိုဂရိပေးကွာအဲ့ဒါမောင်ကိုချစ်လို့ထွက်လာတဲ့စကားတွေလေမောင်ရဲ့မောင်တက်ဆိုရင်ဘာပဲဖြစ်ဖြစ်တဲပေးဆက်ရဲတယ်မောင်လဲတဲလို့မဖြစ်မအောင်အကြောက်ဆုံးပဲသိလားတဲဒီလိုချိန်မှာဘာလို့အဲ့လိုစိတ်ညစ်စရာစကားတွေပြောနေရတာလဲတဲကစိတ်မချဘူးဆိုရင်မောင်ရဲ့တွင်းနဲ့ရင်းပြီးတော့ဂရိပေးမယ်ကွာပန်းတက်ကအိတ်ထဲကအဲ့တချောင်းကိုထုတ်ယူလိုက်ပြီးသူ့ရဲ့လက်ထိပ်သွေးကိုဖောက်ထုတ်လိုက်ပါတယ်ရည်ရွယ်ရဲ့လက်ထိပ်ကိုလည်းအဲ့ဒီနီးတိုင်းပဲဖောက်ထုတ်လိုက်ပြီးထွက်လာတဲ့သွေးတွေကိုနားမှာရှိတဲ့တည့်ရွက်တစ်ခုပေါ်မှာပေါင်းဆက်လိုက်ကြပြီးဂရိတစ္ဆာပြုခဲ့ကြပါတယ်နှစ်ယောက်သားတယောက်မျက်နှာကိုတယောက်ကြည့်ရင်ကောင်းကင်တဲ့မြေကြီးကိုတိုင်တယ်ပြီးတစ္ဆာဆိုခဲ့ကြပါတယ်ကျွန်တော်တို့ကျမတို့ဒီညီတို့တော့အကြောင်းပြချက်မျိုးနဲ့မှခွဲခွာနေမှာဟုတ်ပဲရာသက်ပံအတူတကွပျော်ရွှင်စွာပေါင်းသင်းနေထိုင်သွားပါမည်တယောက်ကိုတယောက်သစ္စာရှိရှိမျက်နှိုးကျင်နာစွာနဲ့စောင့်ဆိုင်သွားမည်ကိုသစ္စာပြုပါသည်အကယ်၍တစုံတယောက်ကထွက်ခွာသွားရသည်ရှိတော့ထွက်ခွာသွားသောသူ၏ဝိညာဉ်သည်ကျန်ရစ်ခဲ့သူတည်းပြန်လာပြီးပြန်လည်ပေါင်းစည်းရပါစေမိတို့တို့ကမှကျွန်တော်ကျမတို့ကိုခွဲခွာ၍မရပါစေနဲ့ကောင်းကင်နဲ့မြေကြီးကိုတိုင်တဲ့တစ္ဆာပြုပါသည်ချစ်သူတို့ပြိုင်သူတစ္ဆာဆိုလိုက်ကြပြီးသူ့ရဲ့ပေါ်မှာတင်ထားတဲ့နှစ်ဦးသားရဲ့အတွေးတွေကိုတောက်လိုက်ကဂရိကဝတ်ပြုခဲ့ကြပါတယ်တယောက်ကိုတယောက်ဘယ်လောက်ထိချစ်တယ်လဲဆိုတာကိုတော့အခြားယာတွေနဲ့ထပ်ပြီးဖော်ပြဖို့မလိုအပ်တော့ပဲအဲ့ဒီညမှာချစ်သူနှစ်ဦးလာရောက်အောင်မှာတညာလုံးအတူတူချိန်ကုန်ဆုံးခဲ့ကြပါတယ်လူတွေနေမင်းကြီးအရှိရက်ကနေထွက်ပေါ်လာတဲ့အချိန်မှာတော့လွှမ်းထက်ကဘဝရှိရေးအတွက်ကြိုးစားဖို့မြို့ကိုထွက်ခွာသွားပါတော့တယ်အဲ့ဒီနေ့ကစပြီးရည်ရွယ်ကလွှမ်းထက်ကိုနေတိုင်းလွှမ်းဆိုတတိယကပြန်လာမဲ့နေ့ကိုရေးတွဲလို့နေခဲ့ပါတယ်ဒါပေမဲ့အချိန်ရာဒီတွေဒါတဖြည်းဖြည်းကုန်လွန်လာခဲ့ပြီးအဆက်အသွယ်ဆိုလို့ချစ်သူစီကစာလေးတစ်စောင်တော့မရရှိခဲ့ပါဘူး
လာမိုင်ညမို့အမောင်တူကကြီးဆိုပြီးခွေးတွေကလည်းတာမန်ထက်ပိုလို့ဦးနေခဲ့ကြပါတယ်ည7 နာရီထိုးပြီးမို့ရည်ရွယ်လဲတနေ့တာပင်ပန်းခဲတဲ့မြကိုအားရင်တက်မွေးဖို့အိယာဝင်ခဲလိုက်ပါတယ်ဒါပေမဲ့သူ့ရဲ့အိမ်သားကိုတော့အရေးတစ်ခုကတဖြည်းဖြည်းစီးနှင်းဝင်ရောက်ချင်းကပ်လာနေပါတယ် တဲမောင်ပြန်လာပြီတဲဦးပေးထားတဲ့ဂရီကိုမောင်တီးတယ်နော် ရည်ရွယ်ရုပ်တရက်ကြားလိုက်ရတဲ့အတန်ကြောင့်အိယာကနေလန်နိုးလာပြီးရင်ထဲမှာဘာမှမသိတဲ့ခံစားချက်တစ်ခုကိုခံစားလိုက်ရပါတယ် မောင်တကယ်ပြန်လာတယ်နော်မောင်တဲကိုမေ့သွားပြီလို့ထင်နေခဲ့တာပေးထားတဲ့ဂရိတွေအားလုံးကိုလည်းမောင်တတိမရတော့ဘူးလို့တဲတွေးနေမိတာမောင်မျောနေခဲ့တာတရမ်းမှမပြတ်ခွက်ခဲ့ဘူးအချိန်တွေကြာကြီးအဆက်အသွယ်မလုပ်ဘဲနဲ့ဘာဖြစ်လို့ပြစ်ထားရတာလဲမောင်ရဲ့ အချိန်ကြာကြီးဆောင်ခိုင်းမိတဲ့အတွက်မောင်တောင်းမှန်ပါတယ်အခုတဲကိုပြန်လာခေါ်တာမောင်တို့ပေးခဲ့တဲ့ဂရီတွေကိုမဖောက်ပြတ်ဘူးဆိုတာလာပြီးတော့တက်တည်ပြတာပဲတဲမောင်နဲ့လိုက်ခဲ့ဖို့တက်တည်ရှိတယ်မလားအခုချိန်ကစပြီးမောင်တို့အတူတူနေကြမယ်ကွာနောက်ထပ်ခွဲဝါခြင်းဆိုတာမရှိရဘူးတဲမောင်နဲ့လိုက်ခဲ့ပါနော် ဝမ်းသာလိုက်တာမောင်ရဲ့တဲဒီနေ့ကိုရောက်ဖို့စောင့်နေခဲ့ရတာမောင်ရဲ့သိရလား ဒါဆိုရင်မနေ့ပြန်မနေ့ငိုးလင်းလို့ပထမဆုံးလင်းချက်တွန်းတဲ့ချိန်ကြရင်မိဘတွေမနှိုးခင်ဘယ်သူမှမသိအောင်ထွက်လာခဲ့နော်မောင်လာခေါ်မယ် နှစ်ယောက်သားကြားထဲမှာထေရန်ချားနေတာမို့ရည်ရွယ်ကလွှမ်းတက်ကိုတေချာမမြင်ရခဲ့ပါဘူး။နေ့ပြန်မနေ့ကျရင်လိုက်ခဲ့မဲလို့ဂရိပေးလိုက်ပြီးချစ်တူနဲ့ပေါင်းဖက်ရမယ့်အရေးကိုတွေးတာရည်ရွယ်ကတော့ကြည်နူးလို့နေခဲ့မိပါတယ်။မနေ့မိုးလင်းလို့လင်းချက်တွန်းတဲ့အချိန်မှာတော့ရည်ရွယ်လည်းအိယာကနေနိုးလာပြီးအိမ်ထင်အပြင်ဘက်ကနေတကားခောက်တန်ကြားလိုက်ရတဲ့အချိန်မှာတော့အနှဲငယ်တုံလို့သွားခဲ့ပါတယ် တဲထားတော့လေမောင်ဆောင်နေတာကြာလာပြီ ။ရည်ရွယ်လည်းအိယာကနေတိတ်ဆိတ်ထားလိုက်ပြီးလူကြီးတွေမတိအောင်ခြေတံကိုတတ်နိုင်ဆုံးဖွားဖွားနင်းလာအိမ်သားစီကိုရှောက်လန်းသွားခဲ့ပါတယ်တကားကိုတာယာဆွဲဖွင့်လိုက်တဲ့အခါအာယုံဦးလင်းအောင်ပြပြအောက်မှာကြည်လင်ဝင်းပါတဲ့ချစ်သူရဲ့မျက်နှာကိုမြင်တွေ့လိုက်ရပါတော့တယ်တဲမောင်နဲ့လိုက်ခဲ့ဝအစင်သစ်ဖြစ်ပြီလား မောင်ထွက်သွားတဲ့နေ့ကလေးကတဲကအစင်းသင်းဖြစ်နေခဲ့တာပါဒီနေ့ကိုရောက်ဖို့အတွက်ဘယ်လောက်တောင်စောင့်လိုက်ရလဲသိရလား ရေကချစ်သူနဲ့အတူနေထိုင်ရမယ့်အရေးကိုတွေးကပျော်ရွှင်လို့နေပြီးဘဲရဟိုးမှကြောက်လန့်ခြင်းမရှိခဲ့ပါဘူးချက်ချင်းအိမ်ထဲကနေထွက်ဖို့ပြင်လာခြေလန်းလိုက်တဲ့ဆိုရင်ပဲသူမရဲ့ပျော်ရွှင်မှုတွေအားလုံးဇက်သိန်းလို့သွားခဲ့ပါတယ်ရေရက်ကိုကြည့်ရတာတော့သိစိတ်ကင်းမဲ့သွားတဲ့လူတစ်ယောက်ဖြစ်နေခဲ့ပါတယ်သူမအရှင်းမရက်နေတဲ့ချစ်သူဟာလည်းလူရစင်စစ်တူအေကမဟုတ်တော့ပဲပုတ်ပွားကပျက်စီးနေတဲ့မျက်နှာအတက်မဲ့နေတဲ့ခန္ဓာကိုယ်နဲ့တကိုယ်လုံးဖြော့တော့ပြီးမိစ္ဆာတကောင်လိုပြောင်းလဲသွားခဲ့တယ်ဗျာကြီးရွယ်ဟာသူ့ရဲ့ပုံမှန်သိစိတ်လုံးဝပျောက်ကွယ်သွားပြီးမိစ္ဆာကောင်ကြီးရဲ့နောက်ကနေကောက်ကောက်ပေါအောင်လိုက်သွားခဲ့ပါတယ်လူတို့ကတော်တန်ဘက်စီကိုဦးဒီလျှောက်သွားရင်အာယုံလင်းအောင်မှိန်ပြပြအောက်မှာပဲတိုးဝင်ပျောက်ကွယ်လို့သွားခဲ့ပါတယ်တွန်းတက်ကရည်ရွယ်ကိုလူရောက်ပေါက်နေတဲ့တော်ကြီးတဲကလှိုင်ကူကြီးစီကိုခေါ်ဆောင်လာခဲ့ပါတယ်ရည်ရွယ်ကသူ့ကိုယ်သူဘဲရောက်လို့ဘဲပေါက်နေမှန်းတောင်လုံးဝတတိထားမိကိုမရဘူးဗျသူ့ရဲ့ချစ်သူကတစိတကောင်ဖြစ်နေပြီဆိုတာကိုလည်းလုံးဝအတိစိတ်မကတ်ခဲ့ပါဘူးတွန်းတက်ဘလို့တေဆုံးသွားခဲ့ရတဲ့ဆိုတာကိုလည်းဒီချိန်မှာတော့ဘဒူးကမှမတိကသေးပါဘူးတွန်းတက်ကတက်ရှိတူမဟုတ်တော့တဲ့အတွက်ကြောင့်ညဘက်ရောက်တိုင်းတော်ထဲမှာအစာရှာထွက်လေရှိပါလေသူကမြစ်ထဲကတက်တော်တွေကိုဖမ်းဆီးပြီးအစိမ့်စားလေရှိတယ်လို့ရည်ရွယ်ကိုလည်းတူစားတဲ့အကောင်ရှင်ကြီးတွေကိုယူပြီးတော့ကျွေးနေခဲ့ပါတယ်ဒီစိတ်ကင်းမဲ့နေတဲ့ရည်ရွယ်ကအဲ့ဒီအကောင်ရှင်ကြီးတွေကိုစားဖို့အတွက်တော့လက်ကမ်းခဲ့ပေမဲ့သူမလူသားတစ်ခုဖြစ်နေတာကြောင့်ဘလို့မှစားလို့မရခဲ့ပါဘူးသူမနေတဲ့ဓာတွေကိုမစားနိုင်ကြောင်းချစ်သူကိုကောင်းရံပြကရိုးကြိုးကြိုးတောင်းပန်လို့နေရှာပါတယ်ရည်ရွယ်ရဲ့မျက်နှာဟာလည်းအားပြက်ကဖြူဖက်ဖြူရောဖြစ်နေပြီးသူမလူသားတစ်ခုဖြစ်တဲ့အတွက်အစာရည်စာပြက်လက်မှုတံကိုစတင်ခံစားနေရပြီဖြစ်ပါတယ်လွန်တက်ကတော့ရည်ရဲ့အတွက်စားလို့ရနိုင်မဲ့တစ်ခုခုကိုရှာဖွေဖို့နောက်တစ်ချိန်တောထဲကိုပြန်လဲထွက်ခွာသွားခဲ့ပါတယ်တောထဲမှာရည်ရွယ်စားလို့ရနိုင်မဲ့တစုံတစ်ခုကိုရှာလို့မတွေ့တဲ့အဆုံးမှာတော့ကျွမ်းတက်ကရွာဘက်ကိုခြေဦးလှည့်လိုက်ပါတယ်တောဆက်ကရွာဝင်ကိုရောက်တဲ့အခါလဲခွင်းထဲမှာလှုပ်လှုပ်နေကြတဲ့ရွာလူရွာသားတချို့ကိုလှမ်းမြင်လိုက်တဲ့အချိန်မှာတော့သူ့ကိုမမြင်အောင်ပုံွယ်ပြီးလဲတဲစီကိုရောက်သွားခဲ့ပါတယ်တစေကြီးဖြစ်နေတဲ့လွှမ်းထက်ကတော့လဲတဲကအိမ်ရဲ့တကားကိုအတားအရာတွန်းဖွင့်လိုက်ပြီးလူသားတွေစားလို့ရနိုင်မဲ့အရာတစ်ခုကိုတဲကြီးမဲကြီးလိုက်ရှာပါတော့တယ်ရုပ်တဲ့သူ့ရဲ့မျက်လုံးကအိမ်တော့မှချထားတဲ့ချင်းတောင်းစီကိုရောက်သွားပြီးချင်းတောင်းထဲမှာရှိတဲ့ထမင်းနဲ့စားစရာအချို့ကိုခိုးယူကဘယ်သူမှမတီးလိုက်ခင်ပါပဲအိမ်ထဲကနေအလင်းအမြန်ပြန်လဲထွက်ခွာသွားခဲ့ပါတယ်လဲထဲမှာလှုပ်ပြီးလို့ထမင်းစားအနားယူတော့မဲ့လင်မယားနှစ်ယောက်က
အဖြစ်အပျက်တွေကိုမသိသေးပဲလဲထဲကအိမ်စီကိုဗိုက်စာစားနဲ့ပြန်လာခဲ့ကြပါတယ်အိမ်ထဲရောက်တဲ့အချိန်မှာတော့ဇနီးဖြစ်သူကမနက်ကအတင်ပြင်လာတဲ့ထမင်းချင်းတောင်းစီကိုတန်းတန်းမတ်မတ်ရှောက်သွားကပေါင်းထဲကိုကြည့်လိုက်တဲ့အချိန်မှာတော့လူယူလာခဲ့တဲ့စားစရာတောက်စရာတွေဘာတစ်ခုမှရှိမနေတာကိုတွေ့တော့စိတ်ထဲမတင်ကဖြစ်သွားခဲ့တယ်ဗျာ ကိုထမင်းဘူးတွေဘယ်ရောက်သွားလဲ ငယ်ရလေကိုကဘလို့လို့တိမှာလဲမနက်ကငယ်ကိုယ်တိုင်ပဲထမင်းတွေဟင်းတွေပြင်ဆင်ခဲ့တာမဟုတ်ဘူးလား ဟုတ်တယ်လေမနေ့တုန်းကငဲကိုယ်တိုင်ပဲအစိုးရထားပြီးတော့ထမင်းဘူးတွေပြင်ခဲ့တာအခုတောင်းထဲမှာဘာမှမရှိတော့ဘူးကိုမယုံရင်ဒီမှာလာကြည့် လင်မယားနှစ်ယောက်လည်းအလုတ်ပင်ပန်းလို့ဗိုက်စာနေကြတဲ့အချိန်ထမင်းဘူးတွေပျောက်သွားတာကိုတယောက်နဲ့တယောက်အပြစ်တင်ရင်စကားများကြပါတော့တယ်နောက်ဆုံးမှာတော့သူတို့လင်မယားလည်းနေ့လည်စာစားဖို့အတွက်အိမ်ကိုပဲပြန်သွားခဲ့ကြပါတယ်အဲ့ဒီနေ့ကစားပြီးတစီတီလွမ်းထက်ကရွာထဲကိုမကြာခဏခိုးဝင်ကစားတောက်စရာတွေကိုခိုးယူပါတော့တယ်ရွာသူရွာသားတွေလည်းသူတို့ရဲ့စားစရာတွေမကြာခဏပျောက်ဆုံးနေတာကိုတော့လုံးဝမတင်ကားဖြစ်လို့နေခဲ့ပါတယ်ရွာသားတွေကမကြာခဏစောင့်ကြည့်ကြပေမဲ့တရားခံကိုလည်းလုံးဝဖမ်းလို့မမိဖြစ်နေခဲ့တယ်ဗျာဒါကြောင့်ရွာသားတွေအားလုံးစုဝေးပြီးသူတို့ရဲ့စားစရာတွေကိုလာခိုးနေတဲ့တခိုးကိုစောင့်ပြီးဖမ်းကြဖို့တိုင်ပင်လိုက်ကြပါတယ်အဲ့နောက်ရွာသားတွေဟာလဲတဲ့ကအိမ်ရဲ့ဘေးပတ်ပတ်လင်းမှာတေးတစိမ့်နေရာယူပြီးတခိုးကိုစောင့်ဆိုင်လို့နေကြပါတယ်အချိန်တော်ကြာပြီးတဲ့နောက်စေတီလွတ်တဲ့ကထုံးစံအတိုင်းစားစရာတွေကိုခိုးယူဖို့အတွက်လဲတဲ့ကအိမ်တကားကိုတွန်းဖွင့်ကဝင်လာခဲ့ပါတယ်တစေကြီးကမျက်လုံးကိုကြီးကန်းတောင်းမောက်ကြည့်လိုက်ပြီးစားစရာကိုတဲကြီးမဲကြီးရှာဖွေနေခဲ့တယ်ဗျာအဲ့နောက်ရွာသားတွေထောင်ချောက်ဆင်ထားတာကိုတော့တစေကြီးကဘာမှမတီးပဲချင်းတော်တွေကထမင်းဖူးကိုယူဖို့အတွက်ကြိုးစားနေတဲ့အချိန်မှာပဲအပြင်မှာအတင်းစောင့်နေတဲ့ရွာသားတွေကသူတို့ရဲ့လက်နက်တွေနဲ့တစေကြီးလွှမ်းတက်ကိုချိန်ထားလိုက်ပါတယ်ရုတ်ရတဲ့နက်တန်တွေစုညံစွာထွက်ပေါ်လာပြီးရောင်ပြောင်းစွာတော့ကြည်စံတွေဟာလည်းတဲ့အိမ်တွင်းကိုထိုးပေါက်ဝင်ရောက်လာတာချင်းတော်ကိုအာယုံဆိုင်နေတဲ့တစေကြီးရဲ့ကြောပြင်ကိုထိမှန်လို့သွားခဲ့ပါတော့တယ်မထင်မှတ်ထားတဲ့အချိန်မှာတိုက်ခိုက်ခံလိုက်ရတာကြောင့်တစေကြီးလည်းနောက်ကိုလွင့်ပြန်လဲကျသွားပြီးနဲ့ရောင်တွေးတွေပန်းထွက်လို့လာခဲ့ပါတော့တယ်တစေကြီးကသူ့ကိုယ်သူတတိပြန်ကတ်လိုက်ပြီးနောက်ကျွန်းတစ်ချက်ပြစ်ကပြန်ထားလိုက်ပြီးဒေါရတကြီးနဲ့အော်ဟစ်ကြုံသွားပါတော့တယ်လူရထင်နဲ့ပြက်လိုက်ပြီးမှတစေကြီးဖြစ်နေမှန်တီးလိုက်ရတဲ့အချိန်မှာတော့ရွာသားတွေလည်းအရန်ကိုအံ့ဩကလန့်ပြတ်သို့သွားခဲ့ပါတယ်လူမဟုတ်ဘူးဟာဘာကောင်ကြီးလဲတစေကြီးလွမ်းတက်ကအရန်ကိုစိတ်ဆိုးနေပြီးသူ့ကိုတိုက်ခိုက်တဲ့သူတွေကိုရံမှုဖို့ကြိုးစားလိုက်ပါတယ်ဒါပေမဲ့တနက်ထိမှန်ထားတဲ့နာကျင်မှုတန်ကရှိနေသေးတာကြောင့်ရန်သူတွေကိုမတိုက်ခိုက်နိုင်ပဲတောထဲကိုပဲလှည့်မြန်စွာထွက်ပြေးလို့သွားခဲ့ပါတယ် မလို့စနေဟဲမြန်မြန်လိုက်ကြ ရွာသားတွေကဒေါထလက်နဲ့ကိုစီကင်ဆောင်ပြီးတစေကြီးလွမ်းတက်ပြေးရနောက်ကိုတော့ထက်ချက်မှာကလိုက်လာကြပါတယ်တစေကြီးရဲ့အော်ဒန်ဟာလည်းတောထဲမှာပဲ့တင်ထက်ကဟင်းလို့နေခဲ့တယ်ဗျာနောက်ဆုံးမှာတော့ရွာသားတွေရဲ့အင်အားကများတာကြောင့်တစေကြီးလွမ်းတက်လည်းပြေးပေါင်မရှိတော့အောင်လမ်းပိတ်လို့သွားခဲ့ပါတယ်တစေကြီးရဲ့ကြံရမရတဲ့အစုံ6ကဘာရှိရဘက်ကိုထွက်ပြေးလို့သွားခဲ့ပါတယ်ဘုံမှာပြေးပြီဟေးလိုက်ကြလုံးဝမလွတ်စင်နဲ့ကွာ6ကဘာနဲ့နီးလာလေးလေးတစေကြီးဖို့ထွက်ပေါက်ပိတ်လေးလေးဖြစ်လာခဲ့ပါတယ်နောက်ဆုံး6ကဘာအဆုံးကိုရောက်သွားတဲ့အချိန်မှာတော့တစေကြီးလွမ်းတက်လည်းပြေးရင်လွှားရင်းနဲ့ခြေချော်ပြီး6ထဲကိုပြုတ်ကျလို့သွားခဲ့ပါတယ်အော်ဟစ်တန်တွေလေထဲမှာပဲ့တင်ထက်ရင်နောက်ဆုံးမြေကြီးရဲ့တုံခါတန်ထွက်လာခဲ့ပြီးနောက်ပဝင်းကျင်တစ်ခွင်လုံးတိတ်ဆိတ်လို့သွားခဲ့တယ်ဗျာနောက်ကလိုက်လာတဲ့ရွာသားတွေဟာလည်း6ကဘာအဆုံးမှရက်လိုက်ပြီးတော့အခုလိုပဲစကားဆိုလိုက်ပါတော့တယ် ဟောဟိုမှာ6ထဲပြုတ်ကျသွားပြီကွာသေပြီလားမသိဘူးအောက်ကိုဆင်းပြီးမြန်မြန်လိုက်ကြည့်ကြရအောင် ရွာသားတွေလည်းအောက်ကိုလိုက်ပြီးဆင်းကြည့်တဲ့အခါပုတ်ပွားပြီးပျက်စီးနေတဲ့အလောင်းကောင်ကြီးကိုသာမြင်လိုက်ရပါတယ်အလောင်းကြီးကလောက်တွေတွဲနေခဲ့ပြီးအပုပ်နှံကလည်းထောင်းထွက်နေခဲ့ပါတယ် အားလုံးရဲ့ပစ္စည်းတွေကိုအချင်းချင်းခိုးယူခဲ့တာဒီကောင်မဲဆိုတာသိကြတယ်ခုတော့ဒုတိယအချင်းထပ်ပြီးငြိမ်းချမ်းရပြီပေါ့ဟာဟာဟာ ရွာသားတွေအားလုံးလည်းကိစ္စဝိစ္စပြီးသွားပြီးမို့တက်ပြင်းချလိုက်ကလောင်းကောင်ကြီးကိုအဲ့ဒီနေရာမှာထားခဲ့ပြီးရွာကိုပဲပြန်သွားခဲ့ကြပါတယ်။ဘူးထဲမှာတော့ရည်ရွယ်တယောက်ချစ်တူကိုပြန်မလာမချင်းစောင့်မျှော်နေခဲ့ပါတယ်။ဒီအချိန်မှာရည်ရွယ်ဟာဝိညာဉ်တစ်ပိုင်းလူတစ်ပိုင်းနဲ့နေပယ်နှစ်ခုကြားထဲမှာပိတ်မိလို့နေခဲ့ပါတယ်။သူမရဲ့တစိမ့်တတေတာကလူသားစင်စင်အေးကံဖြစ်နေပြီးမတိစိတ်ကတော့တတိလျက်မေးမျောနေတကဲ့သို့တိစိတ်ကင်းမဲ့နေကြတယ်ဗျ။မျက်လုံးတွေကလည်းဥဒိယမဲ့လွင်မျောလို့နေတဲ့ဝိညာဉ်တယောက်လိုဖြစ်နေခဲ့ပါတယ်။ရည်ရွယ်တယောက်ဒီကူထဲမှာပိတ်မိပြီးအစာရေစာပြက်လက်နေတာရက်အနှဲငယ်ကြာနေခဲ့တာကြောင့်
စာလောင်မှုတိတ်မှုတန်းကိုတော့အပြင်းထန်ခံစားနေရပါတယ်သူမရဲ့စိတ်တွေကပြက်ပြက်တာတာတွေးခေါ်နိုင်စွမ်းမရှိပေမဲ့လူရတယောက်အနေနဲ့အစာစားဖို့လိုအပ်လို့နေခဲ့ပါတယ်ရည်ရွယ်ဘလို့မှမတတ်နိုင်တော့တဲ့အစုံတော်ရဲကိုထွက်ကကိုယ်တိုင်စာရှာဖို့ကြိုးစားခဲ့ပါတယ်ခန္ဓာကိုယ်တစ်ခုလုံးကအာရင်ချစ်နေပြီးလေးလံတဲ့ခြေလမ်းတွေကခြေပလာချင်းဖြစ်လို့နေခဲ့ပါတယ်ဥဒိယမဲတဲ့တရွက်လေးထဲမှာလွတ်နေတယ်လို့ပန်းနိုင်မရှိခြေဥတရရွက်လင်းလို့နေခဲ့တယ်ဗျာရည်ရွယ်ဟာငကိုမူလအတိစိတ်ကိုဒီအချိန်မှလုံးဝပြန်မရရှိသေးပေမဲ့ရွာနဲ့ဝေးကလွန်းတဲ့တောနဲ့ကြီးထဲမှာတယောက်တည်းရှင်တန်မှုစူးစမ်းနေရရှာပါတယ်အဲဒီနောက်ဒူရီနေမင်းကလောကတခွင်ကိုအနှွေးတက်တိုးနဲ့ဖုံးလွှမ်းကထားခဲ့ပါတယ်ရှင်တန်လို့ခေါ်တဲ့လူငယ်လေးတယောက်ဟာလည်းမိဘတွေဆုံးမတွားပြီးကြတဲ့ဟာတဲအိမ်ငယ်လေးထဲမှာတယောက်တည်းနေထိုင်ခဲ့တာကတော့နှစ်တွေအတော်ကြာနေခဲ့ပါပြီရှင်တန်ကရွာသူရွာသားတချို့ရဲ့လယ်ကွင်းတွေကိုစောင့်ကြက်ပေးရတဲ့အလုံးနဲ့ဝင်ငွေရှာကစာဝတ်နေရေးကိုရက်တည်နေရတဲ့ဒူတယောက်လည်းဖြစ်ပါတယ်ဒီနေ့တော့အလုပ်ပါတာကြောင့်ရိတ်ကရှာဝေဖို့နဲ့ထင်းချောက်စူဆောင်းမှုတော်ရဲကိုတယောက်တည်းထွက်လာခဲ့ပါတော့တယ်ယာဒီဥဒုကတာရတာမို့တော်ထဲမှာဆေးဖက်ဝင်တဲ့တေဥတဖူတွေများရလို့ရညာမျက်လုံးကစားရင်ရှောက်လန်းလာခဲ့ရင်တောနဲ့ထဲထိတဖြည်းဖြည်းတိုးဝင်လာခဲ့မိပါတယ်အဲ့ဒီလိုနဲ့လမ်းလျှောက်လာရင်ကသူ့ရဲ့ရှေ့မှာလူတယောက်ခြေတံလိုအတန်တစ်ခုကြားလိုက်ရတာကြောင့်စူးစမ်းလို့စိမ့်နဲ့ကြည့်လိုက်တဲ့အချိန်မှာတော့တွင်းမရှိပဲဖြူဖြော့နေတဲ့မျက်နှာနဲ့မိန်းကလေးငယ်တယောက်ကိုတွေ့လဲရပါတော့တယ်အဲ့ဒီຢာကတော့တခြားလူမဟုတ်ပဲအတိစိတ်ကင်းမဲ့နေပြီးခေါင်းကိုငိုင်းဆိုင်ချရင်လေးလံတဲ့ခြေလမ်းတွေကိုခက်ရှောက်လန်းနေတဲ့ရည်ရွယ်တယောက်ပဲဖြစ်ပါတယ်သူမရဲ့အင်ကြီးဝက်စားတွေကရွှွန့်နေနဲ့ညစ်ပတ်လို့နေပြီးစုပ်ပြဲလို့နေခဲ့ပါပြီဒီလိုတော့နဲ့ကြီးထဲမှာထူးဆန်းတဲ့မိန်းကလေးတယောက်ကိုထူးဆန်းတဲ့အမူအရာနဲ့မြင်တွေ့လိုက်ရတာကြောင့်ရှင်းတန်လည်းအနေငယ်တုံးလို့တွားခဲ့ပါတယ်ရည်ရွယ်ကရှင်းတဲ့အနာကိုတဖြည်းဖြည်းနီးကပ်လာတဲ့အခါမှာတော့ရှင်းတန်လည်းသူ့အနာကိုကပ်မလာဖို့ဇက်တိုက်ပြောနေခဲ့ပါတယ်ဒါပေမဲ့မိန်းကလေးကတော့ဘာကူမှဂရုစိုက်တဲ့ပုံမပေါ်ပဲပုံမှန်တိုင်းခြေလမ်းတွေကိုသာရှောင်မြင့်ရှောင်နေခဲ့ပါတယ်သူတို့နှစ်ယောက်ရဲ့ကြားမှာတော့ဝါရပြန်အကွာဝေးလောက်ရောက်တဲ့အချိန်မှာရှင်းတန်လည်းတရေမာလို့ထင်ပြီးဖနှောက်နဲ့တင်ပါတသားတဲ့ကြောင့်ထွက်ပြေးလို့သွားခဲ့ပါတယ်ရှင်းတန်ထွက်ပြေးသွားတဲ့အခါမှာတော့ရွေကလည်းလမ်းမလျှောက်တော့ပဲသူ့နောက်ကနေထက်ချက်မကွာပြေးလိုက်လာပါတော့တယ်ရှင်းတန်ကကဲပါယူပါတစားစားအော်ဟဲရင်နောက်ကိုလုံးဝလှည့်မကြည့်ပဲဖနှောက်နဲ့တင်ပါတသားတဲ့ကြောင့်အိမ်ကိုအရောက်ပြေးသွားခဲ့တယ်ဗျာအိမ်ထဲကိုရောက်လိုက်တာနဲ့တကားကိုပေးပြီးဘယ်သူမှဝင်လို့မရအောင်လက်နဲ့တွန်းထားပြီးတင်းတင်းကြပ်ကြပ်ပိတ်ထားလိုက်တယ်ဗျာအဲ့နောက်တကားပေါက်ကနေအပြင်ကိုချောင်းကြည့်လိုက်တဲ့အခါမှာတော့ရီရကသူ့ရဲ့အိမ်သားကိုတော်တော်လေးနီးကပ်လို့လာခဲ့ပါပြီအဲ့လိုချောင်းကြည့်နေတော့မှပဲတချိန်တို့ပြေးလာတဲ့ရီရကသူ့အိမ်ရှိတဲ့မှာမတ်တက်ရက်လိုက်ပြီးအိမ်ဘက်ကိုတစ်ချက်လှမ်းကြည့်လိုက်ပါတယ်ဒီမှာဘာတွေဖြစ်နေတာလဲသူကဘာတူလဲလူရုပ်ဟုတ်ရလားရှင်းတန်ကတယောက်တည်းရေရွတ်လိုက်တဲ့အတန်ကိုရီရကကြားသွားပြီးအတန်လာရအိမ်တကားဝါစီကိုချင်းကပ်ခါတကားကိုအားကုန်တုံးဖွင့်လိုက်ပါတော့တယ်ရှင်းတန်ကအထဲကနေပြန်တွန်းထားတဲ့အခါမှာတော့တကားကချက်ချင်းပွင့်မသွားပဲရီရကလည်းမပွင့်မချင်းဇက်တိုက်တွန်းနေခဲ့တယ်ဗျာနေဘာတူလဲဘာဖြစ်လို့ငါနောက်ကနေလိုက်လာရတာလဲတကားကိုမတွန်းပါနဲ့နင့်ကငါဝဲလုံးဝမပေးနိုင်ဘူးရှင်းတန်ကတွေးယူတွေးတန်းနဲ့အောနေပေမဲ့ရီရကတော့ဘာစကားတစ်ခုမှပြန်မပြောပဲအိမ်တကားကိုပဲအားကုန်စောင့်တွန်းလို့နေခဲ့ပါတယ်အထက်ကရှင်းတန်ကအတန်နိုင်ဆုံးတကားကိုပြန်တွန်းထားပေမဲ့ရီရကလည်းဇက်တိုက်ဆိုလို့တွန်းနေခဲ့တာကြောင့်နောက်ဆုံးမှာတော့ရှင်းတန်လဲရှိသမျှအားတွေအကုန်ထုတ်ပြီးတကားကိုစောင့်တွန်းလိုက်တဲ့အချိန်မှာတော့တကားနဲ့တိုက်မိပြီးရီရလဲဟန်ချက်ပြက်ကနောက်ကိုပက်လက်လန်လဲကျသွားပါတော့တယ်ဒါတရက်မှပဲဖြစ်ရမယ်ကြောက်စရာကောင်းလိုက်တာရီရလဲကြပြီးပြန်မထနိုင်ပဲငိမ့်တဲ့နေတော့မှာရှင်းတန်ကခြေတံခတ်ဖွားဖွားနင်းပြီးအဲ့ဒီနေရာကထွက်သွားဖို့ကြိုးစားပါတော့တယ်ဒါပေမဲ့ရီရရဲ့ခန္ဓာကိုယ်ကတေဆုံးနေတဲ့အလောင်းကောင်နဲ့လုံးဝမတူပဲဒဏ်ရာရထားတဲ့တနာစရာမိန်းကလေးတယောက်ဆိုတာကိုတော့ရှင်းတန်တီးသွားတဲ့အချိန်မှာအနားကိုကပ်ပြီးတေချာစူးစမ်းလိုက်ပါတော့တယ်သူကတရေတော့မဟုတ်ဘူးဟာဒါပေမဲ့လူလည်းမဖြစ်နိုင်ဘူးဒါဆိုသူကဘာလဲရှင်းတန်ကအလောင်းကောင်မဟုတ်ဘူးဆိုတာတေချာတွားတာနဲ့ရီရရဲ့ခန္ဓာကိုယ်ကိုပွေ့ချပြီးစိတ်ကူပေးဖို့အတွက်အိမ်ထဲကိုခေါ်သွားလိုက်ပါတယ်ရီရွက်ကိုဝါကွက်ပစ်ပေါ်မှာတင်လိုက်ပြီးရေဆိုဝင်းနဲ့ခန္ဓာကိုယ်ကိုတန်ရှင်းပေးခဲ့တယ်ဗျာရေဘက်တိုက်ပြီးရဲ့နောက်မှာတော့ရီရွက်ရဲ့ငကိုမူလမျက်နှာလေးကပို့ပြီးတော့ထင်ရှားတိတာပေါ်လွင်လာခဲ့ပါတယ်အားနဲ့နေပေမဲ့လေသူမရဲ့လကနည်းနည်းလေးမှရောမသွားခဲ့ပါဘူးနတ်သမီးလေးလိုချောမောလှပနေတဲ့ရီရွက်ကိုရှင်းတန်ကတော့
မြင်ချင်းချစ်မိလို့သွားခဲ့ပါတယ်ဒီလောက်ချောမောလှပတဲ့မင်းကလေးကိုငါတတက်မှတစ်ခါမှမတွေ့ဘူးရုပ်ကလေးကဒီလောက်လှတာဘာဖြစ်လို့ဒီလိုခက်ခဲတွေနဲ့ရင်ဆိုင်နေရရှာတာလဲလူမကတစ်စေဖြစ်မယ်ဆိုရင်တောင်မှပဲငါကတော့သူ့ကိုဆွဲလန်းမိသွားပြီနေ့တည့်ရဲ့အာယုံဥမှာတော့တဲ့ရင်လေးတွေကမီးလင်းအောင်ဖြောလေးဟာပဝင်းကျင်မှာဖြာထွက်လို့နေခဲ့ပါတယ်အဲ့ဒါကတော့အခြားမဟုတ်ပဲရှင်းတန်းကရွေတတိရလာရင်တောက်ဖို့အတွက်စံပြုတ်တွေပြုတ်နေခဲ့တာဗျာအချိန်ခဏကြာပြီးတဲ့နောက်ရွေရဲ့လက်တွေဟာတဖြည်းဖြည်းလှုပ်ရှားလာပြီးတတိယလို့လာခဲ့ပါတယ်တတိယလာခြင်းမှာပဲရွေအားထားတိုင်လက်ပြီးမျက်လုံးတွေကဝိညာဉ်မရှိတဲ့ခန္ဓာကိုယ်တစ်ခုလိုမျက်တောင်လုံးဝမခတ်ပဲရှင်းတန်းကိုစိုက်ကြည့်လို့နေခဲ့ပါတယ်ခန္ဓာကိုယ်တစ်ခုလုံးနာကျင်ကြိုက်ခဲနေပြီးအားပြတ်နေတယ်လို့ခံစားနေရတဲ့သူမကတော့ရှင်းတန်းကိုလုံးဝမလွတ်တမ်းစိုက်ကြည့်နေခဲ့တယ်ဗျာမင်းတတိယလာပြီလားမင်းနာမည်ရောဘယ်လိုခေါ်လဲဘာဖြစ်လို့ဒီလိုအခြေအနေမျိုးတွေနဲ့ရင်ဆိုင်နေရတာလဲအဲ့လိုမေးပြီးရှင်းတန်းကလှုပ်လက်စအလုပ်တွေကိုခဏထားခဲ့တာရည်ရွယ်စီကိုရှောက်လာခဲ့ပေမဲ့ရည်ရွယ်စီကတုတ်ပြန်တဲ့စကားတစ်ခုမှမကြားရတဲ့အပြင်မလုံးမရှက်နဲ့သူ့ကိုပဲစိုက်ကြည့်လို့နေခဲ့တယ်ဗျာညီမအဆင်ပြေရဲ့လားဘာဖြစ်လို့အကိုမေးတာတွေကိုတခုမှပြန်မဖြေတာလဲမကြောက်ပါနဲ့အကိုကလူဆိုးမဟုတ်ပါဘူးညီမကိုကဲတင်ထားတာပါလိုက်စားနေပြီလားမင်းတို့ဆံပြုတ်တွေပြုတ်နေတယ်ခဏနေကြရင်စားလို့ရပြီကွာဆံပြုတ်ရတာနဲ့ရှင်းတန်းကတော့တွားယူပြီးရည်ရွယ်ကိုတေချာခွန်ကျွေးနေခဲ့ပါတယ်ရှင်းတန်းကျွေးတဲ့ဆံပြုတ်ကိုစားပေမဲ့အခုချိန်ထိဘာစကားတစ်ခုမှမပြောပဲတုံ့ပြန်ခြင်းအလင်းမရှိအတက်မဲ့တဲ့ခန္ဓာကိုယ်တစ်ခုလိုငြိမ်သက်နေခဲ့ပါတယ်ခဏလောက်နားယူလိုက်ပါဦးကိုရွာတဲ့ခဏတွားလိုက်အောင်မယ်နော်ဒီမှာပဲနေခဲ့ဘဲမှမတွားနဲ့တော့ကြထပ်ပြီးတတိလေးနေမှအခက်တွေ့နေအောင်မယ်ရှင်းတက်ကအိမ်တကားကိုတေးသေးချာချာလုံအောင်ပိတ်ခဲ့ပြီးရွာထဲကိုထွက်ခွာသွားခဲ့ပါတယ်ရွာထဲမှာရှိတဲ့ရှေ့မီနောက်မီပညာရှိအဖိုးကိုတယောက်ကိုတူကြုံတွေ့ရတဲ့ကိစ္စတွေအားလုံးကိုပြောပြဖို့ထွက်သွားခဲ့တာဖြစ်ပါတယ် Very ကောင်းမလေးကတရေမဟုတ်ဘူး။တစေတကောင်ကဒူမာရဲ့ဝိညာဉ်ကိုထင်းချုပ်ထားတာလို့ငါတော့ထင်တယ်။အဲဒါကြောင့်ဒူမာရဲ့ဝိညာဉ်ကလေဆုံးခြင်းနဲ့ရှင်တန်ခြင်းတစ်ခုကြောင့်မှပိတ်မိနေတယ် ဒါဆိုသူ့ကိုကယ်တင်ဖို့နီးလာမရှိတော့ဘူးလားဗျာ ။လီလန်ကရှိပါတယ်။မင်းတို့ကိုကယ်တင်ခြင်းနဲ့ဆိုရင်တစေရဲ့စိတ်ဆွဲကိုခြုံငင်းအောင်အရင်လုပ်ရမယ်။အဲဒီတော့ကောင်းမလေးကိုနွားချေထဲမှာ73ရက်စိမ့်ထားလိုက်။ပြီးခဲ့တဲ့ရက်တွေတုန်းကတော့ဆွဲလန်းကြီးရဲ့တစေတကောင်ကိုငါရင်ဆိုင်ခဲ့ရသေးတယ် ဟမ်ငါကြည့်ဟုတ်လားအဖိုး ။ဟာဒါကရှေးအောင်နီလန်းပါကွာဘာမှအံ့ဩမနေကြပါနဲ့ဒီနီလန်းနဲ့ပဲလူပေါင်းများများစွာကိုကယ်တင်နိုင်ခဲ့တာကွာ ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဖိုးကျွန်တော်သိချင်တာတွေရှိရင်ထပ်ပြီးလာခဲ့ပါမယ်ရှင်းတန်းကအိမ်ထဲကိုပြန်လာခဲ့ပြီးတကားဘွားကိုရောက်တဲ့အချိန်မှာတော့သူတေးသေးချာချာပိတ်ထားခဲ့တဲ့တကားကဟောင်းလောင်ကြီးပွင့်နေတာကြောင့်သူ့ရဲ့မျက်လုံးတွေပြူးကျယ်လို့သွားခဲ့ပါတယ်ရှင်းတန်းလည်းရည်ရွယ်ကိုစိတ်ပူသွားပြီးအိမ်ထဲကိုပြေးဝင်သွားတဲ့အခါမှာတော့အိမ်ထဲမှာရည်ရွယ်ကလုံးဝမရှိတော့ပါဘူးရှင်းတန်းကနေရာနှံ့လိုက်ရှာခဲ့ပေမဲ့ရည်ရွယ်ကတော့ထွက်ခွာလို့သွားခဲ့ပါပြီရှင်းတန်းကကောင်မလေးအတွက်စိတ်ပူသွားပြီးတဲအပြင်ဘက်ကိုပြေးထွက်ခါအတဲအတန်လိုက်ရှာပါတော့တယ်လေဝင်းတွေမှာလှည့်ပတ်ရှာဖွေပြီးတော့မတွေ့တော့တဲ့အစုံရည်ရွယ်နဲ့စတွေ့ခဲ့တဲ့တောနက်ထဲကိုပြေးသွားခဲ့ပါတော့တယ်ဒီလိုနဲ့တောနက်ထဲကတနေရာမှာတော့လေးလံနဲ့ခြေလန်းနေနဲ့နှိကွေးစာရှောက်လန်းနေတဲ့ရည်ရွယ်ကိုမြင်တွေ့လိုက်ရပါတယ်အဲ့ဒီတော့မှရှင်းတန်လဲအနှဲငယ်စိတ်အေးလို့တွားခဲ့ပြီးမင်းဘယ်တော့မလို့လဲမင်းကိုအိမ်မှာပဲစောင့်နေပါလို့တေချာမှားခဲ့တယ်လေနေလဲတေချာကောင်းသေးတာမဟုတ်ဘဲနဲ့ရပ်ပါဦးကွာရှင်းတက်ကရည်ရွယ်ရဲ့ရှေ့ကနေပိတ်ရလိုက်ပြီးအခုလိုပဲစကားထပ်မှန်ဆိုလိုက်ပါတယ်ညမကိုနဲ့အတူတူပြန်လိုက်ခဲ့ပါညမကိုကူညီဖို့အတွက်နီးလန်းရခဲ့ပြီရည်ရွယ်ကိုရှာတွေ့ပြီးတဲ့နောက်တစ်ခါဒီလိုမျိုးထပ်မဖြစ်တော့အောင်ကြောပိုးပြီးအတူအိမ်ကိုပြန်ခေါ်သွားခဲ့ပါတယ်။သူမရဲ့ဝိညာဉ်အချုပ်အနှောင်းကလွတ်မြောက်စေမဲ့နီလန်းကိုရှင်းတက်ကဖြစ်အောင်လုပ်ပေးမယ်လို့အခိုင်အမာဆုံးဖြတ်ချက်ချခဲ့ပါတယ်။အဲ့ဒီတော့ရှင်းတဲ့ဟာနွားတင်းကုတ်ထဲကနေနွားချေးတွေကိုသွားယူခဲ့ပြီးအိုးကြီးတစ်လုံးနဲ့အပြည့်ဖြည့်နေခဲ့ပါတယ်။အဲ့ဒီအရာကရွှန်ရှာဆက်စုပ်ပွဲကောင်းပေမဲ့လည်းရည်ရွယ်တဲ့လွတ်မြောက်ဖို့နီလန်းဖြစ်နေခဲ့တော့ရှင်းတက်လည်းမတွန့်ဆုတ်ပဲစူးစမ်းနေခဲ့ပါတယ်။တဝိုးလုံးအပြည့်ဖြည့်ပြီးတဲ့အချိန်မှာတော့ရည်ရွယ်ကိုအိုးထဲကိုဝင်စေပြီးနွားချေးတွေထဲမှာစိန်ထားလိုက်ပါတယ်အတီးစိတ်မဲ့နေတဲ့ရည်ရွယ်ကတော့ရှင်းတဲ့လုံးသမျှအရာအလုံးကိုဘာမှမတီးပဲလိုက်ပြီးလှုပ်ရှာနေခဲ့ပါတယ်သူမဘာတစ်ခုမှတုံ့ပြန်ခြင်းအလင့်မရှိသေးတာကြောင့်ရှင်းတဲ့လည်းစိုးရိမ်တဲ့အမူအရာနဲ့စောင့်ကြည့်နေခဲ့ပေမဲ့
ထူးခြားလာတာဘာတစ်ခုမှမရှိခဲ့ပါဘူးဒီလိုနဲ့နေ့ရက်တွေတရက်ပြီးတရက်ကုံဆုံးလာရင်အဖိုးကြီးပြောတဲ့73ရက်မြောက်နေ့ကိုတော့ရောက်ရှိလို့လာခဲ့ပါတယ်ရှင်းတန်းကရည်ရွယ်ကိုအိုးထဲကနေအပြင်ထွက်စေပြီးရေမျိုးချိုးတန်းဆင်ပေးလိုက်တယ်ဗျာ ညီမအကိုပြောရကြားလားရောင်းလဲတော့တာတစ်ခုခုခံစားမိလား ရှင်းတန်းရဲ့စူးစမ်းမှုတွေကအရာမထင်ပဲရည်ရွယ်ကတော့အရင်လိုပဲမှင်တေတေမျက်နှာနဲ့အတက်မပါတဲ့မျက်လုံးတွေနဲ့ဘာစကားတစ်ခုမှပြန်မပြောပဲငိမ့်တက်လျက်ရှိနေစေဖြစ်ပါတယ်အဲ့ဒီတော့ရှင်းတန်းစိတ်သက်ကြသွားပေမဲ့လက်တော့မလျှော့ခဲ့ဘူးဗျာအဖိုးကြီးစီကိုနောက်တစ်ခေါက်ပြန်သွားပြီးဘာဆက်လုပ်ရမလဲဆိုတာကိုထပ်မံမေးမြန်းခဲ့ပါတယ် ကျုပ်ဖို့ပြောတဲ့အတိုင်းအကုန်လုံးလိုက်လုပ်ခဲ့ပါတယ်ဒါပေမဲ့73ရက်မြောက်နေတဲ့အထိသူမအရင်လိုပဲဘာတော့ပြန်မှုမှမရဖြစ်ဘူးဗျာ ဒီပုံစံတိုင်းဆိုလူမကိုကယ်တင်လို့တော့ရပါဦးမလားကွာမကြခင်ဝိညာဉ်ဖြစ်ပြောင်းလဲသွားနိုင်တယ် သူမတစ်စေတယောက်ဖြစ်သွားရင်တော့ကျုပ်ကိုတစ်ခုခုတော့ရံမှုမှာပဲအခုဟာဘာမှမတုတ်ပြန်ဘူးစကားလည်းမေးလို့မရဘူးကုန်ကုန်ပြောမယ်ဗျာမျက်တောင်လေးတစ်ချက်တောင်မခတ်ဘူးဗျာလုံးဝကိုအတိစိတ်မရှိတဲ့လူတစ်ယောက်လိုဖြစ်နေတာ တစေကလူမကိုပိုင်ဆိုင်သွားပြီထင်တယ်ခန္ဓာကိုယ်ကြီးကတည်မြဲနေပေမဲ့ဝိညာဉ်ကိုတစေကခေါ်ဆောင်သွားပြီ ဒါဆိုသူ့ကိုကယ်တင်ဖို့နီးလည်းမရှိတော့ဘူးလား မင်းဒီလောက်ဆန္ဒအပြင်းပြနေတဲ့ဆိုရင်တော့နောက်ဆုံးနီလန်းကိုငါပေးပါမယ်ကွာ ရှင်းတဲ့အိမ်ကိုပြန်ရောက်တော့တဲတဲကတောင်းတနေရာမှာထိုင်လိုက်ပြီးအဖိုးပြောတဲ့စကားတွေကိုတွေးတောလို့နေခဲ့ပါတယ် ငါတွေးကြုံရပြောရမယ်ဆိုရင်ဒီမိန်းကလေးရဲ့တိတ်ကချစ်သူဟာတစေဖြစ်သွားပြီးဒူမရဲ့ဝိညာဉ်ကိုလွှမ်းမိုးထားတယ်လို့ထင်တယ်အဲဒီတော့ဒူမရဲ့ဝိညာဉ်ကိုကယ်တင်ခြင်းနဲ့ဆိုရင်ဒူမရဲ့ခန္ဓာကိုယ်မတန့်ရှင်းအောင်လုပ်ပြီးသူနဲ့အတူတူမင်းအိပ်ရမယ်အဲ့ဒါမှတစေကဒူမကိုယွန်းသွားပြီးဒူမကိုအပြီးပိုင်ဆွန့်လွတ်သွားလိမ့်မယ် ရှင်းတဲ့ကရဲမော်မှာအိမ်မောကျနေတဲ့ရည်ရွယ်ကိုကြည့်ပြီးဘာဆက်လုပ်ရမလဲဆိုတာတွေးတောလို့နေခဲ့ပါတယ်တေးသေးချာချာကြည့်လေရည်ရွယ်ကတော့ပိုပြီးလှလာလေးဖြစ်ပါတယ်ရှင်းတဲ့အိပ်ပျော်နေတဲ့ရည်ရွယ်ရဲ့အနားကိုဖြင်းချင်းစွာတိုးကပ်သွားပြီးနှက်ခမ်းကိုညင်သာစွာနမ်းလိုက်ပါတယ်ဒီချိန်ရှင်းတဲ့ရဲ့ရင်ထဲမှာတော့ရည်ရွယ်ပေါ်တနာတဲ့စိတ်နဲ့ချစ်ချင်းမြတ်တာအပြင်ဘာတစ်ခုမှရှိမနေခဲ့ပါဘူးရည်ရွယ်ကအဲ့ရာကနိုးလာပေမဲ့အတိစိတ်မရှိတော့သူ့ကိုဘာတစ်ခုမှတုံ့ပြန်ခြင်းမပြုခဲ့ပါဘူးအဲ့ဒီညမှာပဲရှင်းတဲ့ကရည်ရွယ်ရဲ့ခန္ဓာကိုယ်ကိုအပိုင်တိမ့်လိုက်ပါတော့တယ်ရည်ရွယ်ကဘာမှမသိပေမဲ့ရှင်းတဲ့ကတော့ရင်ခုန်တုံးနဲ့မြန်ဆန်လို့နေခဲ့တာပေါ့သူ့ရဲ့စိတ်ထဲမှာတော့ရည်ရွယ်တယောက်ပြန်လဲပြီးအသက်ရှင်တန်လာမယ်ဆိုတဲ့ယုံကြည်ချက်အပြည့်နဲ့အဲ့ဒီတညလုံးရည်ရွယ်နဲ့အတူတူအိပ်ဆက်ခဲ့ပါတယ်နောက်နေ့မနက်ခင်းကအရင်ကနဲ့မတူပဲပုံမတာယာလှပနေခဲ့တယ်လို့ရှင်းတဲ့ဟာလည်းနနက်စောစောအိပ်ရာထားပြီးမိဖို့ဘေးမှာထိုင်ကမနက်စာအတွက်ပြင်ဆင်နေခဲ့ပါတယ်နေတော်မြင့်လာတဲ့အခါမှာတော့ရည်ရွယ်ကအိပ်ရာကနိုးလာပြီးသူမရဲ့မျက်လုံးအစုံကိုဖြင်းရင်းစွာဖွင့်လိုက်ကအခုလိုပဲစကားဆပြီးပြောလာခဲ့ပါတယ် ရှင်ကဘာတူလဲကျမကဘာလို့ဒီနေရာမှာရှိနေရလဲရှင်ကျမကိုတစ်ခုခုမြန်ကြံစီလိုက်တာလား ဟာညီမတတိယလာပြီဟုတ်လားအကိုမှမကောင်းတဲ့အကြံစီမရှိပါဘူးအားလုံးကညီမကိုကယ်တင်ဖို့အတွက်လုပ်ခဲ့တာတွေကြီးပဲအခုလိုတတိယလာဝမ်းတာလိုက်တာ ရှင်းတဲ့ကထိုင်ရာကနေထပြီးလဲလျောင်းနေတဲ့ရည်ရွယ်ကိုထူလိုက်ပါတယ် မင်းနာမည်ဘယ်လိုခေါ်လဲမင်းကဘယ်မှာနေတာလဲဘာကောမှတ်မိရလား ရည်ရွယ်ကအတူဖြစ်ပျက်ခဲ့တဲ့အဖြစ်အပျက်တွေကိုပြန်စင်စားရင်ဘာမှမပြောဘဲတိတ်တိတ်လေးငြိမ်နေခဲ့ပါတယ် ကျမနာမည်ကရည်ရွယ်ပါကျမကဟိုးတော့ဆက်ကလက်ခုပ်တန်းရွာမှာနေတာပါဒါပေမဲ့ဒီကိုဘယ်လိုလုပ်ရောက်နေလဲဆိုတာတော့ကျမလုံးဝမမှတ်မိဘူးဒါကဘယ်နေရလဲကျမဘာလို့ဒီမှာရှိနေရတာလဲဒီကိုဘယ်လိုလုပ်ရောက်လာတာလဲ အခုနာမည်ကရှင်းတက်မှာမင်းဘယ်ရလဲဘယ်သူလဲဆိုတော့အခုလုံးဝမသိခဲ့ဘူးရှင်းတက်ကဖြစ်ပျက်ခဲ့တဲ့မြအကြောင်းအရာအလုံးစုံကိုတော့ရည်ရွယ်ကိုရှင်းပြလို့နေခဲ့ပါတယ်သူတို့ဘလို့စတွေ့ခဲ့တယ်ရည်ရွယ်ကဘလို့ဖြစ်နေခဲ့တယ်သူကဘလို့ကူညီခဲ့ရဲဆိုတော့အားလုံးကိုပြောပြလိုက်ပါတော့တယ်ရှင်းတဲ့ရဲ့စကားတွေအားလုံးပြီးတဲ့နောက်မှာတော့ရည်ရွယ်ရဲ့မျက်နှာလေးကညှိုးကျသွားပြီးဝမ်းထဲမှုအရေးအယောင်တွေတန်းလို့လာခဲ့ပါတယ်အခုမှတတိယကစားပဲရှိသေးတယ်ဝမ်းထဲစရာတွေကိုတိတ်ပြီးမစင်စားပါနဲ့တော့ဒါနဲ့ရည်ရွယ်နေတဲ့ရွာကိုအကိုလိုက်ဖို့ပေးမယ်လေ အကိုကကျမကိုကယ်ခဲ့တဲ့ကျေးဇူးရှင်ပါကျမရဲ့အသက်ကိုအကိုပိုင်ပါတယ်ဒါကြောင့်အကိုအနားမှာပဲတစ်သက်လုံးနေပြီးအလုပ်ကျွေးပြုပြရစီလို့ကျမတောင်းဆိုပါတယ်ကျမကိုခွင့်ပြုပေးနိုင်မလားကိုရှင်သက် ဒါပေမဲ့အခုမှမိဘတွေမရှိတော့ဘူးပြီးတော့အကိုကဆင်းရဲတယ်အကိုနဲ့နေမယ်ဆိုရင်ရည်ရွယ်တဲ့ဆင်းရဲဒုက္ခတွေခံရလိမ့်မယ် ကျမရဲ့အသက်ကအကိုလက်ထဲမှာပါ
အကိုသာမကယ်ခဲ့ဘူးဆိုရင်ဒီအချိန်မှာကျမအသက်ရှင်နေတော့မှာမဟုတ်ဘူးအဲ့ဒါကြောင့်အကိုခွင့်ပြုမယ်ဆိုရင်ဒီမှာပဲတစ်သက်လုံးနေပါရစေအကိုရဲ့ဇနီးမယားအဖြစ်အလုပ်ကျွေးပြုချင်ပါတယ်ဘလို့ဆင်းရဲဒုက္ခမျိုးမစိုးအကိုနဲ့အတူတူရင်ဆိုင်ပါရစေနော် အတိစိတ်မဲ့နေတဲ့မိန်းကလေးတစ်ယောက်ကိုဘယ်သူမှမသိခင်ကတည်းကမြင်မြင်ချင်းတစ်ဖက်သက်ချစ်ခဲ့ရတဲ့ရှင်းသက်ဟာရည်ရွယ်ရဲ့စကားကိုကြားလိုက်ရတဲ့အခါဝမ်းတာလွန်းလို့မျက်ရည်တွေဝဲလာပြီးရည်ရွယ်ကိုတင်းတင်းကြပ်ကြပ်ဖတ်ထားလိုက်ပါတော့တယ်အဲ့ဒီလိုပြောဖို့မလိုပါဘူးရည်ရွယ်ရာအကိုမင်းကိုကူညီခဲ့တယ်ဆိုတာမင်းစီကဘာမှမျှော်လင့်လို့မဟုတ်ပါဘူးမင်းကိုအသက်ပြန်ရှင်စေခြင်းကိုတတ်တတ်ပါပဲမင်းမိဘတွေစီကိုသွားခြင်းနဲ့ဆိုရင်အကိုကအချိန်မရွေးလိုက်ဖို့ပေးပါမယ်အကိုကနားမှာပဲတက်တက်လုံးနေမယ်ဆိုရင်တော့အကိုကဝမ်းမန်းတတာနဲ့ကြိုးဆိုပါတယ်